ယောဂရာတရားနဲ့တွေ့လာလို့ရှိရင်အကျန်တာတွေအမှတ်မရအောင်တော့မှာဒီနောက်ဆုံးပြောမယ့်စကားလုံးလေးကိုတော့အမှတ်ရစေအဲ့ဒါပေါင်းဆိုအနိစ္စဆိုတဲ့စကားလုံးပေါ့ဘာပဲဖြစ်ဖြစ်ပြီးဆုံးလိုက်နေတဲ့သဘောလေးဟာအနိစ္စပဲလေစင်ပြေပြေမပြေပြေဘလို့ပဲဖြစ်နေနေပြီးရတာကြီးပဲဘုံတို့တည်တံ့နေတယ်ဆိုတာဘယ်ဟာမှမရှိအကောင်းဆုံးမှန်တယ်များမတည်တံ့ဘယ်ဟာမှတည်တံ့နေတယ်ဆိုတာမရှိပြီးသွားတာကြီးပဲဒါပုံမြင်လေးတဖို့ဘုရားတရားလည်းထည့်တယ်ပြီးတော့ဟောပါတယ်အပြင်းကြီးတပါးပါပညာရှိဗာအမြဲမပြတ်စဉ်းစားဆင်ခြင်မှုတကယ်လည်းထိရောက်တဲ့အဆုံးအမလေးပေါ့နော်ဘလို့အနေထားနဲ့မျိုးတွေ့တွေ့စဉ်းစားဆင်ခြင်ဖို့အတွက်အသုံးတင်မယ်နော်အဆုံးအမလေးအတူချုပ်ပြီးတော့ငါ့ကိုရေးပြပါပညာရှိတွေပေါ့တောင်းဆိုပညာဒါသူ့ရဲ့တမီးတော်လေးကလည်းပညာရှိတဲမှာပါတယ်သူကလည်းပညာရှိအဲ့ဒါမြေယာရှိအမကြီးတွေကအမျိုးမျိုးဘီရင်ကြီးကိုရေးပြပြီးတော့ဆက်တာကြတာပေါ့အဆုံးအမဘယ်လိုလေးနှလုံးသွင်းရင်တော့ကောင်းတယ်ဘယ်စကားလေးရတော့ကောင်းတယ်အမျိုးမျိုးပေါ့ဒါသူ့ရဲ့တမီးတော်လေးကတော့လက်စွပ်လေးပြီးတယ်ဘီရင်ကြီးကိုဒီထဲမှာအခြေအနေတိုင်းမှာအသုံးတည်မဲ့အဆုံးအမစကားလေးပေါ့စဉ်းစားဆင်ခြင်ဖို့ကောင်းတဲ့စကားလုံးလေးရေးထားတယ်စကားလုံးကမများဘူးလေးလုံးပဲရေးထားတယ်အဲ့ဒါနဲ့ဘီရင်ကြီးကိုဒီလက်စွပ်လေးဆက်တာလက်စွပ်လေးကအမျိုးမျိုးကျုပ်ကလေးတွေအစင်းစင်းထည့်တာပေါ့နော်ဒါပြီးရင်အဲ့ဒါကိုအစင်းစင်းဖွင့်ပြီးတော့အဲ့လက်စွပ်လေးကြည့်တဲ့အခါကျရင်စကလုံးကစာလုံးလေးက၄လုံးပဲပါရေးတော့ဆိုပြီးသွားမှပါရေးတာဟုတ်လားပြီးသွားမှပါအဲ့ဒါဘယ်အချိန်နေမှာပဲဒီဟာလေးကိုဖတ်လိုက်ဖတ်လိုက်စိတ်ကိုမှန်မှန်ကန်ကန်သိတဲ့အသိဉာဏ်ကိုတစ်မျိုးမဟုတ်တစ်မျိုးရသွားစေလိမ့်မယ်ဒီစကလုံးရဲ့เนาะအစွမ်းတတ္တိเนาะအကျိုးကျေးဇူးကြီးမားပုံကိုဉာဏ်ပညာရှိရင်ရှိတော့သိနိုင်တယ်เนาะဒါအနိစ္စကိုကိုးစားပြုတဲ့စကလုံးပဲဘယ်အတွေ့အကြုံပဲဖြစ်ဖြစ်ပြီးတော့မှကြီးပဲဟုတ်လားအဲ့လိုပြောလို့ခပ်ပေါ်ပေါ်သုံးတက်လိုက်တာမဟုတ်ဘူးဒါအမှန်တရားပဲဟုတ်လားအကုန်လုံးကဘာဖြစ်သွားမှာတော့ပြီးတော့မှကြီးပဲဟုတ်လားအဲ့ဒီပြီးဆုံးခြင်းဆိုတဲ့အနိစ္စကိုမသိလို့ဘုမုံတို့ရဲ့စိတ်တရားเนาะအရေးပါတဲ့အရာရောက်တယ်ထင်ပြီးတော့ပြားရီခတ်နေเนาะဒုက္ခတွေရောက်နေဟုတ်လားအကုန်လုံးကဘာဖြစ်သွားမှာလို့ပြီးသွားမှာစင်ပြေလည်းပဲပြီးသွားတာစင်မပြေလည်းပဲပြီးသွားတာကြီးပဲဟုတ်လားအကုန်လုံးကဖြစ်ခဲ့တာတွေအကုန်လုံးကပြီးခဲ့တာကြီးပဲခုဖြစ်နေတာတွေလည်းပြီးနေစေနောင်ဖြစ်သွားမယ့်အရာတွေလည်းပြီးသွားမယ့်အရာတွေကြီးပဲပေါ့နော်ဒါဒီစကလုံးလေးကိုဖုံဖုံစိတ်ထဲမှာဘလို့ခံစားရအောင်ဆိုတော့ဘလို့လောကဓာတ်နဲ့ပဲတွေ့တွေ့စိတ်ကိုလောဘဒေါသအစွန်းတစ်ဖက်ကိုမရောက်အောင်အလွန်တည်ငြိမ်အောင်ထိမ့်သိမ့်နိုင်တဲ့စကလုံးပေါ့နော်ကောင်းတာနဲ့တွေ့လို့လည်းပဲလောဘအဆွန်းကိုမရအောင်သူထိန်းနိုင်တယ်။ကောင်းတာလည်းပြီးသွားမှာပဲဒီလောက်ကြီးတန်ဖိုးရှိလာတယ်မဟုတ်ဘူးနော်။မကောင်းတာလည်းပြီးသွားမှာပဲလို့စဉ်းစားလိုက်တဲ့ခါကျဒီလောက်ကြီးစိတ်ပြည့်စရာမဟုတ်ဘူးလို့ပေါ့။အဲ့လိုမျိုးအဆွန်းနှစ်ဖက်ကိုမရအောင်ထိန်းညှိပေးနိုင်တဲ့အဆွမ်းရှိတယ်နော်။ကောင်းတာကိုလည်းတိတ်အထင်ကြီးစရာကြီးမဟုတ်ဘူးလို့သူကပြောရရောက်တယ်။မကောင်းတာကလည်းတိတ်ကြောက်စရာမဟုတ်ဘူးလို့ပြောရရောက်တယ်။ဘောပေါက်လားမသိဘူး။အဲ့ဒါနောက်ဆုံးပြောချင်တာကတော့တွေ့ကြုံလာတဲ့လောကဓာတ်တရားတွေနဲ့ပတ်သက်လာရင်အဲ့ဒီပြီးသွားမှာပါဆိုတဲ့စကားလုံးလေးတနည်းအားဖြင့်အနိစ္စနော်အဲ့ဒီအနိစ္စဆိုတဲ့စကားလုံးတစ်လုံးကိုဘုံဘုံတို့လွန်ပိုင်ပိုင်နိုင်နိုင်ဖြစ်အောင်လေ့ကျင့်တာဟုတ်လားအဲ့ဒီအနိစ္စဆိုတဲ့စကားလုံးတစ်လုံးတည်းကပဲဘယ်လိုလောကဓာတ်နဲ့ပဲတွေ့တွေ့ကိုယ့်ရဲ့စိတ်ကိုလောဘဒေါသဖြင့်မတုံ့လှုပ်အောင်ထိမ့်သိမ့်ပြနိုင်လိမ့်မယ်လို့ဒါကိုဘုံဘုံတို့နားလည်စေချင်တာဟုတ်လား